အားလုံးပဲမင်္ဂလာပါကျွန်တော်ကိုပြပြမယ့်ကြောင်းရာလေးကတော့3 kind of symbol လေးပဲဖြစ်ပါတယ်အရင်ဆုံးကျွန်တော် line နဲ့ neutral ဟာ breaker တဲ့ဝင်မဲ့ breaker ထွက်ကနေဒီ cloud 3ခုနဲ့မီးဝင်3ခုစီကိုသွားပါမယ်အရင်ဆုံးကျွန်တော်တို့က neutral ကိုမီးတီးစီရင်ပို့မယ် neutral ရောက်ပြီဆိုလို့ရှိရင် fixer တွေက breaker ကနေထွက်လာမယ် breaker ကနေထွက်လာပြီးတော့ cloud 3ခုစီကိုmain ခွဲပြီးပို့လိုက်မယ် main ခွဲပြီးပို့လိုက်ပြီးလို့ရှိရင် cloud တစ်ခုစီမှာကျန်တယ်တငုံနှစ်ငုံသုံးငုံက cloud တစ်ခုမှာတငုံနောက် cloud တစ်ခုမှာတငုံနောက် cloud တစ်ခုမှာတငုံပို့မယ်အဲ့မှာကမီတီ3လုံးကိုခတ်ကျူပို့လိုက်ပါမယ်အဲ့ဆိုလို့ရှိရင်ဒီ3ခိုင်းတဲ့မီတီ3လုံးကိုသုံးလို့ရပါပြီဒီပုံမှာဆိုလို့ရှိရင်အရင်ဆုံးဒီကလုံးမှာနှစ်ငုတ်ပါတယ်အပေါ်တစ်ငုတ်အောက်တစ်ငုတ်ဒီအပေါ်ငုတ်တွေကိုမီးအရင်ဆုံးကျွေးရပါမယ် line ရင်ဆုံးပို့ရပါမယ်ပြီးတော့မှဒီ breaker အထွက်ကနေမီးတီစီကို neutral တိုက်ရိုက်ပို့ပါမယ်ဆိုလို့ရှိရင်ကျွန်တော်ဆင်ပါမယ်အရင်ဆုံး breaker မှာ fit neutral ဆင်ပါမယ် fit ရ neutral ရပြီဆိုလို့ရှိရင် neutral ရပြီဆိုလို့ရှိရင်မီးဝင်နေစီကိုရှင်းတော့ neutral ပို့မယ်ရှင်းတော့ neutral ပို့ပါမယ်မီဒီတစ်လုံးက line နဲ့ neutral ရောက်မှမီဒီတစ်လုံးကအလုပ်လုပ်တာပါမီလင်တာပါအဲဒါကြောင့်ကျွန်တော်တို့က neutral မှာမီမရှိဘူး0ဖို့ line မှာကြတော့မီရှိတယ်အဲဒါကြောင့်ကျွန်တော်တို့က neutral ကိုတိုက်ရိုက်ပေးပြီးတော့ fit ကိုခလုံးနဲ့ထိန်းထားတာဖြစ်ပါတယ်မီဒီစီကို neutral ပို့နေတာပါအဲ့ဆိုလို့ရှိရင်ကျွန်တော် drawing နဲ့အတိုင်းပဲ breaker ထွက် neutral ကနေပြီးတော့ကျွန်တော်မီတီ3လုံးစီကို neutral ပို့လိုက်ပါပြီ breaker ထွက်ကနေမီတီ3လုံးစီကို neutral ရောက်သွားပြီဘာကြမ်းလဲဒီ breaker ထွက် fit ကနေ cloud 3ခုစီကို main ပို့ပါမယ်ဒီမှာပါ cloud 3ခုဒီ cloud 3ခုစီကို main ပို့လိုက်မယ်အပေါ်ငုတ်တွေစီကို main ပို့လိုက်ပါမယ်ကျွန်တော် cloud တွေကို main ပို့နေတာပါ
1 guy 2 guy 3 guy တက်စင်ပုံကြီးအကုန်လုံးတူပါတယ်အဲ့ဒါလည်းကျတော့ female က cloud 3ခုတွေကိုရောက်သွားပါပြီ female ဝင်လာတယ်ဂျမကူတယ်ဒီဘောကနေဒီဘက်ကိုဂျမတက်လက်ကူတယ်ရပါပြီအဲ့ဒါလည်းကျတော့ခက်ကျိုးပဲကြပါမယ်ဒီမီတီတွေမှာတငုံစီကြပါတယ်ဒီမှာကကျွန်တော်ခလုတ်တွေမှာကတငုံစီချန်တယ်အဲဒါကြောင့်ဒီခလုတ်ထွက်ကနေမီတီစီကိုတော့ပါမယ်အဲဆိုလို့ရှိရင်ဒီခလုတ်တစ်ခုကဒီမီတီကိုထိန်းချုပ်လိုက်ပြီးတဲ့သဘောမျိုးဖြစ်သွားပါပြီတော့ပါဘောနော်ခုနောက်ဆုံးကျန်တဲ့ number 3 cloudနောက်ဆုံးကျန်တဲ့အထက်ကိုသွားပါမယ်မီတီမှာရပါပြီဆိုလို့ရှိရင် drawing နဲ့အတိုင်းပြန်စစ်ပါမယ်စမီသွားပြီဆိုတော့ကျွန်တော်တို့ drawing နဲ့အတိုင်း homework ကိုပြန်စစ်ပါမယ် neutral ကမီဒီ3လုံးကိုသွားမယ်ဒီမှာ neutral ဒီကိုသွားပြီပြီးဒီကိုလည်းပြန်သွားမယ်ပြီးဒီကိုလည်းသွားထားပါပြီရပါပြီဖက်ကကြတော့ကျွန်တော်တို့ဒီမှာဒီဂျိုပါဒီဂျိုလောက်ထဲသွားတယ်အဲ့သူအထွက်က1ကဒီလုံးမှာ2ကတော့ဒီလုံးမှာ3ကတော့ဒီလုံးမှာโอเคအဲ့ဆိုလို့ရှင်ကျွန်တော်တို့မိစမ်းပါမယ်ညောင်းပြပါမယ်ဒီဘက်ကျွန်တော်ဘရိကတင်လိုက်ပါပြီဘရိကမီထွက်ပါတယ် number 1အဲ့ဒါ number 1မှာ number 2ဒီကောင်က number 2ပါ number 3ဒီကောင် number 3ပါဟုတ်ပြီ1 2 3 စင်ပြေသွားပါပြီ